ပြည်သူတွေပြည်ရသားရောက်ပြောရင်းနဲ့ပတ်သက်ပြီးတော့တရားမျှတတဲ့လူပေါင်းကိုညှို့မှန်းနေတယ်ဖြစ်ပါတယ်။အများကြီးကိုရှိရှိတာလက်ခဲမျိုးကြည့်လက်ခဲပေါ်လိုက်တဲ့အာမီလလနာယီခါရသည်ရွေမေမေအာဇာနီလေးကိုဖြစ်မမေ့သည်မာတလေးယနေ့ဖြစ်တဲ့တရားထားဖို့အချီအများပြည်သူတွေအများ